အလုံးစုံမိတ်ဆွေများမင်္ဂလာပါဗျာကျွန်တော်ဆရာဟိမဝင်တာပါမြန်မာပြည်ကောင်ကြည့်ရှုနေတဲ့ခုနှစ်တာသမီမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့ဖြင့်ပြည့်စုံပါစေလို့နှုတ်ခွန်းဆက်သလိုက်ပါတယ်အပတ်စဉ်မြန်မာပြည်ကောင်ကနေပြီးတော့ခုနှစ်တာသမီတွေလွယ်လေးတကူပြုလုပ်လို့ရတဲ့ရေရာနီလန်းကောင်းတွေကိုပြောပြပေးနေတာအခုတစ်ပတ်မှလည်းဘာကိုပြောပြမှာလဲဆိုရင်ဒီတစ်ပတ်မှာတော့ငယ်ရွယ်သူတွေချစ်တတ်တဲ့သူတွေတိုင်းအတွက်အချီရေးမှာကံကောင်းပြီးတော့မိမိရှောက်လန်းကျင်တဲ့ဘဝခီးလမ်းမှာမိမိလက်တွဲဖော်နဲ့ကောင်းကောင်းမွန်မွန်နဲ့လက်တွဲသွားနိုင်စေဖို့နီလန်းကောင်းလေးတစ်ခုကိုပြောပြပေးမှာပါပြုလို့ရမှာကချစ်သူတွေဘယ်သူတွေမဆိုမိမိနဲ့မိမိချစ်သူနဲ့နှစ်ယောက်ရဲ့နေနံနှစ်နံတွဲပန်းအရွက်အညွတ်တမျိုးမျိုးကိုကိုယ့်ရဲ့နေဖျားမှာနှီးနဲ့ပူးချီပြီးတော့ပန်းဝန်းတစ်လုံးနဲ့တီးတန့်ထည့်ပြီးတော့ဖះကိုလှူဒန်းပေးရမယ်နီလန်းကိုပြောပြပေးမှာပါအဲ့တော့ပြုလုပ်တဲ့အခါကျရင်ဥပမာတနင်္ဂနွေသားသမီးနဲ့တနင်္လာသားသမီးအဲ့ဒီနှစ်ယောက်ကချစ်ကြိုက်နေကြတယ်ကိုယ်ရဲ့အချက်ခီးလန်းကိုအနောက်အချက်တွေအဟန့်အတားတွေမဖြစ်စေခြင်းဘယ်သူမှဝင်လာတာမျိုးနှောက်ချက်တာမျိုးလုံးဝမဖြစ်စေခြင်းအချက်ခီးလန်းကိုဖြောင်းဖြောင်းတန်းတန်းနဲ့အစဉ်ချောချောနဲ့လက်တွဲသွားခြင်းကြတယ်အဲ့ဒီအခါမျိုးဆိုရင်အဲ့ဒီတနင်္ဂနွေသားသမီးနဲ့တနင်္လာသားသမီးအဲ့ဒီနေနံနှစ်ခုဟာတနင်္ဂနွေအတွက်ကအုံညွန့်တနင်္လာအတွက်ကဂန်းကုန်ညွန့်ခရီညွန့်တမျိုးမျိုးအဲ့ဒီနှစ်မျိုးကိုနှီးနဲ့ပူးချီလိုက်ရမယ်ပြီးသွားရင်ပန်းအိုးတစ်လုံးထဲမှာတီးတန့်ထည့်ပြီးတော့ကိုယ့်ရဲ့နေအိမ်ဘေးကမှာလှူဒန်းပေးရမယ်လှူဒန်းတဲ့အခါကျရင်21ရက်လှူပေးရမယ်21ရက်အတွင်းမှာပန်းခြောက်သွားတာပန်းနွမ်းသွားတာမျိုးဆိုရင်တော့နောက်တစ်ချိန်ပြန်လဲပြီးတော့လှူပေး21ရက်ပြည့်ပြီဆိုရင်တော့လူစရာမလိုတော့ဘူးအဲ့လိုမျိုးမိမိအနေနဲ့6လတစ်ခါတစ်နှစ်တစ်ခါအဲ့ဒီလိုမျိုးပြုလုပ်လိုက်မယ်ဆိုရင်ချစ်သူနှစ်ဦးရဲ့အခြေရေးခီးလမ်းမှာတာတာရရနဲ့ဖြောင်းဖြောင်းဖြူဖြူနဲ့ဘဝခီးလမ်းကိုဖြတ်သန်းနိုင်မှာဖြစ်ပါတယ်အဲ့တော့နေနံ9ခုအတွက်ပန်းနေအညွန့်နေအရွက်တွေကိုကျွန်တော်ပြောပြပေးပါမယ်တနည်းငယ်သားသမီးအတွက်ဆိုရင်အုံညွန့်ဘယ်နှညွန့်ဆိုလဲအညွန့်အရေးအတွက်မလိုဘူးအုံညွန့်ဖြစ်ဖို့လိုတယ်ဒါတနင်္ဂနွေသားသမီးတွေအတွက်ဆိုရင်တနင်္လာဆိုရင်ဂန်းကုန်ညွန့်ဒို့မဟုတ်ခရီးညွန့်ဖြစ်ရမယ်အင်္ဂါသားသမီးကဇော်စိမ့်ညွန့်ဇော်စိမ့်ညွန့်ဆိုတာဈေးတွေမှာမေးဝယ်လို့ရပါတယ်ဇော်စိမ့်ညွန့်ပုံတော်ဦးသားသမီးတွေအတွက်ကရွက်လကြာသာဝေးသားသမီးတွေအတွက်မေမြုပ်ပန်းတောက်ကြာသားသမီးတွေအတွက်ကတပြေစနေသားသမီးတွေအတွက်ကနှင်းစီအဲ့တော့နေနာခုနှစ်ခုကရှင်းမကျွန်တော်ပြောသလိုမိမိကတနင်္ဂနွေဆိုရင်အုံညွန့်သုံးမယ်ကိုယ့်ရဲ့ချစ်သူကစနေဆိုရင်နှင်းစီသုံးမယ်အဲ့တော့အုံညွန့်နဲ့နှင်းစီနဲ့နှစ်ခုကိုပူးပြီးတော့နှီးနဲ့ပူးချီပြီးတော့ပန်းအိုးထဲမှာလှူပေးရမယ်မိမိကတနင်္လာဆိုရင်ဂန်းကောသုံးမဟုတ်ခရီးကိုသုံးမယ်ကိုယ့်ရဲ့ချစ်သူကဗုဒ္ဓဟူးဆိုရင်ရွက်လောက်ကိုသုံးမယ်အဲ့နှစ်မျိုးကိုပူးချီပြီးတော့ဖះမှာလှူပေးရမယ်နော်အဲ့တော့ပြန်မှတ်မိအောင်နောက်တစ်ချိန်ထပ်ပြောပြပေးပါမယ်တနင်္ဂနွေသားသမီးဆိုရင်အုံညွန့်တနင်္လာဆိုရင်ဂန်းကောသုံးမဟုတ်ခရီးညွန့်အင်္ဂါကစော်စိမ့်ညော့ဘုဒ္ဓဟူးကရွက်လကြာသာပတိကမေမြို့ပန်းတောက်ကြကတပြေစနေကနှင်းစီအဲ့တော့နေနံခုနှစ်ခုလုံးမိမိနဲ့မိမိချစ်သူရဲ့နေနံပန်းအညွန့်အရွက်တွေကိုအစောရှေ့မှာပြောသလိုမျိုးအားလုံးပူးချီပြီးတော့ဖះမှာလှူဒန်းပေးခြင်းအဖြစ်ကိုယ်ရဲ့ချစ်သူနှစ်ဦးရဲ့ဘဝခီးလမ်းမှာအစဉ်ပြေချောချောမွေ့မွေ့နဲ့ဂျားဝင်နှောက်ယှက်မှုတွေလုံးဝကင်းဝေးပြီးတော့အချီးရေးခီးလမ်းဖြောင်ပြူးစေမှာဖြစ်ပါတယ်ဗျာဒါဒီတစ်ပတ်ပြောပြပေးတဲ့ချစ်သူတိုင်းပေါင်းဖက်ရစေမဲ့နီလန်းကောင်းလေးကိုပြုလုပ်ကြရင်နဲ့ငယ်ရွယ်သူတွေအခြေရေးခီးလန်းကိုရှောက်လန်းနေတဲ့သူတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့ဖြင့်ပြည့်စုံပါစေလို့ထပ်မံတောင်းစုပြုရင်းနဲ့နှုတ်ဆက်လိုက်ပါရစေဗျာ